မှာဘုရားသခင်တရားပြောတဲ့ဘုရားရဲ့ principle တိုးပွားများပြားခြင်းကြီးထွားခြင်းနဲ့ပတ်သက်တဲ့ဘုရားရဲ့နေရာမှာတရားသနောက်မှာအရေးကြီးပါတယ်ဒီမှာဘုရားသခင်ကပြောတယ်အိုဣတရီလာအမျိုးဓမ္မဟောင်းကျမ်းမှာဣတရီလာအမျိုးဆိုတာဓမ္မသစ်ကျမ်းမှာအသင်းတော်ကိုပြောတာဓမ္မဟောင်းကျမ်းမှာဘုရားသခင်ကဣတရီလာအမျိုးကိုရွေးကောက်တယ်ဓမ္မသစ်ကျမ်းမှာအသင်းတော်ကိုရွေးကောက်အဲ့တော့ဘုရားသခင်ကပြောတယ်ဣတရီလာမျိုးဘိုးဘေးတို့ကဘုရားသခင်ဂတိတော်ရှိသည့်အတိုင်းတင်းဒီနိုးနေပြားရည်စီးသောပြည်၌ချမ်းသာရ၍အလောပွားများမိအကြောင်းအဲ့တော့ပြပကင်ကဣတရလူမျိုးတွေဘာဖြစ်လဲဆိုမင်းငါပြောတဲ့ဂတိတော်ထဲမှာဂတိတော်ပြီမှာအလွန်ချမ်းသာပြီးတော့အလွန်ပွားများမယ် growing ဖြစ်လာမယ် multiplying ဖြစ်လာမယ်တကယ်တိုးပွားလာမယ်အဲ့ဒီရဲ့နီးလန်းကဘာလဲဆိုတော့ငါပြီးတဲ့ဂတိတော်ထဲမှာကြီးထွားခြင်းနဲ့တိုးတက်ခြင်းနဲ့တကယ်ကိုအဲ့ဒီဟာကအလင်းအမြန်ဖြစ်ခြင်းနဲ့ဆိုရင်ねဘာလို့ရမလဲဆိုတင်းပြပကင်ထော်ရဖျားကိုစိတ်နှလုံးကျွေးမယ်အစွမ်းတည်းရှိသမျှချစ်ပါချစ်ပါ။အဲ့ဒီဘုရားသခင်ကိုစိတ်နှလုံးအကျွင်းမဲ့အစံတတိရှိသမျှ၊ဉာဏ်ရှိသမျှ၊ဘဝမှာနှလုံးသားရှိသမျှနဲ့ချစ်ခြင်းဟာဘလောက်တောင်အံ့ဩစရာကောင်းလဲဆိုတော့ကျွန်တော်တို့တိုးပွားများပြားခြင်းတိုးတက်ခြင်းရဲ့တကယ်လိုအပ်တဲ့မိတော့ကျွန်တော်တို့အသင်းတော်ရဲ့တိုးတက်ခြင်းရဲ့တကယ်အခြေခံအုံပြင်ကအသင်းတော်မှာရောက်လာတဲ့သူတွေကတခြားအရာတွေမရှိပေမဲ့ဘုရားကိုချစ်တဲ့စိတ်အပြည့်အဝရှိခဲ့ကြတာအဲ့ဒီချစ်ချင်းမြတ်တာကြောင့်မလေးရှားဆိုတဲ့သူများနိုင်ငံမှာအလုတ္တမဘဝမှာဖြစ်ပေမဲ့အခြေအနေမကောင်းပေမဲ့ညာတကောင်မှာစုဝေးပေမဲ့လူ၁၀ယောက်လောက်အိမ်လေးမှာအိမ်ချင်းချင်းလေးမှာစုခဲ့ပေမဲ့ဖျားကိုချစ်တဲ့မြတ်တာနဲ့တောက်လောင်ခဲ့ပြီးချစ်တဲ့မြတ်တာနဲ့ပြည့်စုံခြင်းလှုပ်ဝှက်ချက်ကဘာဖြစ်ခဲ့လဲဆိုတော့အင်မတန်ကြီးထွားလာပြီ။ညီကောင်မတော်မကျွန်တော်ပြောမယ်တချို့ကဘာပြောလဲဆိုတော့ငါတို့လည်းဘုရားကိုချစ်တာပဲဟေးဘုရားကိုချစ်တယ်ဆိုရင်မမြင်ရဘူးဆိုပြီးလူတွေကဗစက်ကနေချစ်တယ်ချစ်တယ်လွယ်ပြတယ်မရဘူးညီကကျမ်းစာကပြောတယ်တင်းဖျားကင်ထော်ရပြောစိတ်နှလုံးကျွေးမဲ့ညံအစွမ်းတတိချစ်တယ်ချစ်တယ်ဆိုရင်အဲ့ဒီချစ်တဲ့အကြောင်းတတ်တယ်ရှိတယ်အဲ့ဒါကကတိတော်ထဲမှာအလွန်ပွားများလိမ့်မယ်ကြောက်ဘုရားကိုချစ်တဲ့အသင်းတော်တွေကညာလို့မရဘူးအဲ့ဒီအသင်းတော်တွေကတကယ်နှလုံးသားချစ်မဲ့ဘုရားကိုချစ်တဲ့အသင်းတော်တွေကအမြဲတမ်းဘုရားရဲ့ကတိတော်ထဲမှာကြီးထွားတယ်ကတိတော်ထဲမှာပွားများတယ်ဖျားကိုချစ်တဲ့အိမ်ကောင်တွေကမှတ်ထားညီကောင်မတော်မလေးတကယ်တင်နှလုံးသားအချင်းမဲ့ဖျားကိုချစ်လောကအရာထက်ချစ်ငွေကြီးထက်ချစ်အဲ့ဒီမိသားစုတွေကအလွန်ပွားများခြင်းအလွန်တိုးပွားခြင်းအလွန်တိုးတက်ခြင်းမြင်ကုန်မြင်ရမယ်အဲ့ဒါကျွန်တော်ပြောတာမဟုတ်ဘူးညီကောင်မတော်မလေးနောက်တစ်ခါကိုယ်တိုင်နဲ့ဖျားကိုချစ်ခဲ့ချတာမဟုတ်ဘူးတချို့တွေကတဲ့တော့မှရှိတဲ့ခေါင်းဆောင်တွေအမှုတော်ဆောင်တွေဘုရားကိုချစ်တယ်။ဒါဘုရားသခင်ကခေါင်းဆောင်တွေအမှုတော်ဆောင်တွေပဲဘုရားကိုချစ်ဖို့မပြော။အဲ့ဒီခေါင်းဆောင်တွေအမှုတော်ဆောင်တွေရဲ့နောက်မှာရှိတဲ့သားသမီးတွေနောက်မှာရှိတဲ့မျိုးဆက်နောက်မှာရှိတဲ့အသင်းသားနောက်မှာရှိတဲ့အိမ်သူအိမ်သားပတ်သက်ရာပတ်သက်ချောင်းတွေဘုရားသခင်ကဘာပြောလဲဆိုတော့အဲ့ဒီဘုရားကိုမင်းတို့ချစ်ယုံနေမပြီးဘူးမင်းတို့ချစ်တယ်လို့ချစ်ဖို့အတွက်သင်ပေးရမယ်မတာအသင်းတော်တိုးတက်ခြင်းရဲ့လှုပ်ဝှက်ချက်ဟာဖျားကိုချစ်တဲ့မေတ္တာနဲ့ကိုယ်တိုင်တောက်လောင်ယုံနေမကဘူးအဲ့ဒီချစ်တဲ့မေတ္တာမငြိမ်းမဲနဲ့ဆက်လက်ပြီးတော့တောက်လောင်ယုံနေမကဘူးနောက်မျိုးဆက်နောက် generation နောက်အသင်းသားတွေနောက်မှပါဝင်တဲ့သူတွေကိုလည်းကျွန်တော်တို့ကဘာလုပ်ဖို့လို့လဲဆိုဖျားကိုချစ်ဖို့တင်ပေးဖို့ကျိုးအပ်လို့ထင်နေဆိုတော့အာသူဟန်သူဖြစ်လာပါလိမ့်မယ်ငါတို့တက်ကြွချင်းနေအချိန်တိုင်းသူတို့လက်ချင်မဟုတ်ဘူးညီကောင်မတော်မလေးဒီမှာကျန်းစာတရားပြောတယ်တင်တို့ရဲ့သားသမီးတွေကိုစူးစမ်းတင်ပေးရမယ်တဲ့ဒါကျန်းစာပြောဣဒရာလီမျိုးတွေပြောတယ်မင်းတို့ကိုယ်တိုင်ဖျားကိုချစ်ပြီးအမကပဲနဲ့မင်းတို့သားသမီးတွေကိုစူးစမ်းပြီးဖျားကိုချစ်ဖို့တင်ပေးတယ်ဆိုရင်တဲ့မင်းတို့ကဂတိတော်ပြည်မှာတဲ့ဘာဖြစ်မလဲအလွန်ပွားများမယ်အလွန်တိုးတက်မယ်တဲ့ရောက်ကျွန်တော်တို့ကဖျားကိုကိုယ်တိုင်ချစ်ခဲ့ရုံမကပဲခေါင်းဆောင်တွေကဖျားကိုချစ်ဖို့တော့ကျွန်တော်တို့ရဲ့ home set တွေ home set တွေကိုတင်ပေးခဲ့ကြတယ်ကျွန်တော်တို့ရဲ့ design bullshit တွေကိုတင်ပေးခဲ့ကြတယ်ကျွန်တော်တို့ရဲ့တပည့်တော်ဖြစ်တင်ဟန်းကြောင့်မှာတင်ပေးခဲ့ကြတယ်ကျွန်တော်တို့ရဲ့နောက်မျိုးဆက်ကိုတင်ပေးခဲ့ကြတယ်အဲ့ဒီနှစ်ခုကကျွန်တော်တို့အသင်းတော်ကိုဘာဖြစ်စီလဲဆိုအဲ့ဒီဖျားကိုချစ်ခြင်းကိုယ်တိုင်ချစ်ခြင်းနဲ့ဖျားကိုချစ်ဖို့တင်ပေးခြင်းအဲ့ဒီတက်ကြွတောက်လောင်တဲ့မီးတောက်ဟာအသင်းတော်တစ်ခုလုံးကိုကူးဆက်ပြီးတော့အဲ့ဒီမီးတောက်ကကျွန်တော်တို့ကိုတေးသေးလေးကနေပြီးဒီနေ့အံ့ဩဖွယ်ရကောင်းတယ်မီဂါချက်တယ်မလေးရှားနိုင်ငံမှာအကြီးဆုံးမြန်မာအသင်းတော်နေတယ်ဗျာဖြစ်စေ
ကျွန်တော်တို့ရဲ့ကဘာနိုင်ငံအသီးသီးမှာကဘာနိုင်ငံအသီးသီးကိုကောင်းကြီးဖြစ်စေတဲ့အသင်းတော်တွေနဲ့ဘုရားဖြစ်စေဘာကြောင့်လဲကိုယ်တိုင်ဘုရားကိုချစ်ပြီးတော့ဘုရားကိုချစ်မဲ့မျိုးဆက်တွေကိုတင်ကြပေးခြင်းဒါလို့ကြောင့်